နိုင်ငံကျော်ဒေတာရှင်ကတော့ဘုရုဖိတ်ခေါ်ချင်တယ်ကိုမျိုးကြီးဖြစ်ပါတယ်ကျွန်တော်တို့ကိုမျိုးကြီးကိုယေရှုနာမ၌ခေါ်ဖိတ်ပါတယ်ကိုမျိုးကြီးနဲ့တကွာဒီခေတ်ပင်မဲ့ပလီယာများအားလုံးကိုလည်းယေရှုနာမ၌ခေါ်ဖိတ်ပါတယ် အားလုံးမင်္ဂလာပါ ဖြန့်ရှင်ပို့ဆောင်ခြင်းကြောင့်ကျွန်တော်ဒီနေ့ရောက်လာခြင်းဖြစ်ပါတယ်ကျွန်တော်ဆရာကြီးထိတ်ဆုံးပြောသွားတဲ့အရာလေးကျွန်တော်သဘောကျတယ်မပြောရသေးဘူးခွန်အားရနေပြီမလားတဲ့ကျွန်တော်ကလည်းမဆိုးရသေးဘူးခွန်အားရနေပြီမလားဟာလေလုယာကျွန်တော်ပထမဆုံးကိုရောကြောင့်ဒါဆိုတဲ့ခြင်းလေးကိုကျွန်တော်ချီးမွမ်းခြင်းပါတယ်ဘာကြောင့်ကိုရောကြောင့်ဒါလို့ဆိုရလဲဆိုတော့ကျွန်တော်တို့ရဲ့တနေ့တနေ့ကျွ
ကျွန်တော်တို့အားဖြင့်ကျွန်တော်တို့ရဲ့ကိုဘတာကိုကျွန်တော်အဲ့ဒီမှာတတ်နိုင်ဘူးကျွန်တော်တို့အိမ်မပြောတဲ့လူတွေရှိတယ်ဘာအိမ်ပြောရတဲ့အခွင့်ကကိုရောကြောင့်ပဲဖြစ်တယ်ကျွန်တော်မိတ်ဆွေတယောက်ရှိတယ်စီးပွားရေးသမားသူကသူ့ရဲ့စီးပွားရေးငွေကြေးဥစ္စာအားလုံးဆုံးရှုံးသွားတဲ့အချိန်မှာသူညာအိတ်လို့မပြောညာအိတ်လို့လုံးဝမပြောသူအိတ်စေးတွေတောက်တယ်သူလုံးဝအိတ်လို့မရဘူးဒါပေမဲ့သူပြန်
ငယ်တငယ်ချင်းတွေကကျွန်တော်တငယ်ချင်းနှစ်ယောက်ရှေ့စဉ်နောက်ဆင့်ဆိုသလိုမျိုးဆုံးသွားတယ်ပေါ့နော်ခေါ်တော်မူခြင်းခံရတယ်ဆိုတော့ကျွန်တော်ဘာကိုသွားသတိရလဲဆိုတော့ဆရာကြီးတယောက်ပြောတဲ့စကားလေးဘုံတော်ထင်ရှားရင်ထင်ရှားဘုံတော်မထင်ရှားရင်ဘုံတော်ဝင်စားသွားမယ်เนาะကျွန်တော်တို့ဟိုကျွန်တော်တို့အရက်တောက်တာပဲဖြစ်ဖြစ်မူရေးဆေးဝါးသုံးတာပဲဖြစ်ဖြစ်ပေါက်ကြရပါပဲလို့လို့ပေါ
ကျွန်တော်တို့ဒီဖျားဘုံတော်ထင်ရှားဖို့အတွက်ဖြစ်ပါလေကျွန်တော်တို့ဒီဖျားဘုံတော်ထင်ရှားဖို့ကျွန်တော်တို့တန်းနိုင်တဲ့လောက်ကျွန်တော်ဖျားအမှုတော်ကိုဆောင်ကြပါစို့လို့အနည်းငယ်တိုက်တွန်းခြင်းပါလေ Don't
Hallelujah.